ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမြို့ပုဂ္ဂိုလ်တော်ကတိုင်းပြည်နယ်လူမျိုးပါရသနာအသက်ထက်မကဖြစ်တယ်လက်ဝိတ်ထိုးတာတောင်မှထွန်းထွန်းမင်းနဲ့သူတည်ဝင်လိုက်သူတည်ဝင်လိုက်ဘက်ကသူတည်ဝင်လိုက်တိုင်းနာအချင်းချင်းထိုးလူမျိုးရေးမခွက်ချောင်းမခွက်ချောင်းလို့ထွန်းထွန်းမင်းတို့အုပ်စုကတာပြောတာအဲ့နော်တိမ်ဘူးဇာတိမ်ဘူးဇေယလက်ဝိတ်ကိုမှကြည်လိုက်ပက်ပက်လေအကောင်လုံးမွတ်စလင်နေကြိုင်မွတ်စလင်နေအကောင်လုံးလူမျိုးရေးမခွဲခြားဘူးလို့လာပြောတာနော်ပောက်ကိုတော့ဖွဲ့အဲ့ထဲကို30လွတ်လိုက်တယ်ကြံနဲ့လာတဲ့10ယောက်ကိုကားအဝင်မခံဘူးကားအချောင်းကြီးနော်စောင်းတဲ့ကောင်နဲ့ဂိတ်တရားမစနော်ကျွန်တော်တို့ဟိုကဝင်တော့ဥစဉ်နိုင်မယ်ပြောတော့မှားသွားတာပေါ့ကျွန်တော်တို့ပောက်ကိုတော့ရဲ့ဝါတွေပါပေါ့ကျွန်တော်ဒီမှာလက်မှတ်လက်ပါပါတယ်ပေါ့အာဝင်လို့မရဘူးတဲ့ဝင်တော့အဝင်မခံဘူးနော်တိလိုက်တော့တရင်ပို့လိုက်ပုံကြတယ်လက်မှတ်ကိုအဲ့မှာနောက်ကနေကာတနီယာရိုက်ပြီးမှနောက်ကနေပြေးလက်မှတ်ပါလက်မှတ်ပါကျွန်တော်လုတ်ပြီးမယ်ကျွန်တော်လုတ်ပြီးမယ်ကားထိုးတော့ရှာလာအောင်မယ်ဆိုပြီးအဲ့လက်မှတ်10000မှယူသွားလိုက်တယ်ဗျာကဲလက်မှတ်10000မှလက်ဝိတ်ပွဲမကြည့်ရဘဲနဲ့ကားစီကုန်ခံပြီးရန်ကုန်ကဥစဉ်ဟိုဟာပေါ့အားလုံး10ယောက်ကအေးဆေးဆေးနဲ့အိမ်ပြန်သွားတယ်ဥစဉ်လက်မှတ်မရှိရင်ပြန်တော့ခင်ဗျားတို့လုတ်သွားပြီလို့ဒါပဲနဲ့ဟုတ်လားပေါ့ကတော့အမျိုးကိုဘယ်လောက်ချစ်တယ်ဆိုတော့ပြောပြတာပါနော်ကိုတိုင်းနာကိုလူမျိုးတွေကိုရမ်းချစ်တယ်ဆိုတော့ကြောက်အောင်နော်အသက်ထက်မကချစ်တယ်အဲကြောင့်အမှန်တရားတွေ PDF တွေပြောပြနေရနော်လက်ဝိတ်ထိုးတဲ့ထွန်းထွန်းမင်းမြန်မာနိုင်ငံသားထွန်းထွန်းမင်းနဲ့အခြားနိုင်ငံသားထိုးလို့ရှိရင်အဲထွန်းထွန်းမင်းကိုအားပေးမှာဘာကြောင့်အားပေးရလဲသူကကိုမွတ်စလင်ဖြစ်ဖြစ်ဘာဖြစ်ဖြစ်သူမြန်မာနိုင်ငံသားဖြစ်နေလို့ထွန်းထွန်းမင်းကြိုက်တဲ့တိုင်းရင်းသားဗမာနဲ့ဆိုဥစဉ်ဗမာနဲ့တိုင်းရင်းသားပဲအားပေးပါတူတေဝန်လန်အားပေးတယ်ဟုတ်လားကြံတဲ့တူတေဝန်လန်ရှုံးရှင်ရှုံးမရှုံးရှင်နဲ့စိတ်ဝင်သွားဘူးထိုးထိုးမင်းကိုတော့နိုင်ထိုးကျင်တတ်တယ်တင်းထိုးနိုင်ကျင်တတ်တယ်အဲ့ဒါမျိုးချစ်စိတ်ပဲမူဆလင်နဲ့လက်လေးတိုက်မှအကုန်လုံးထွန်းထွန်းမင်းမှအားပေးကြတာမူဆလင်တိုင်းကသွေးတင်ဝင်လိုက်ကိုအားပေးတယ်မူဆလင်တယောက်မှမရှိဘူးဘယ်အစ္စလမ်ဘာရာမတ်သွေးတင်ဝင်လိုက်ကိုအားမပေးဘူးအဲ့လိုအားမပေးလို့မူဆလင်နဲ့သွေးတင်ဝင်လိုက်ကိုအားမပေးလို့စိတ်မဆိုးဘူးအဲ့ဒါမူဆလင်ရဲ့မျိုးချစ်စိတ်ပဲမူဆလင်နဲ့မျိုးချစ်စိတ်ပဲအဲ့ဒီလက်ဝိတ်ပွဲစီစဉ်တာမစအကုန်လုံးကမူဆလင်နေပဲပောက်ကတော့ပြောတာလွဲခဲ့တယ်ဆိုစီးတာလည်းဖလန်နဲ့ဗလာပရိုက်လည်းအကုန်လုံးသွားဆုံသားလိုက်ဝင်လုံးပြည့်လူဘွားကဝါခံရတယ်ဟုတ်လားနော်လူဘွားကဝါခံရတယ်နေသားတွေအဲ့တော့ကိုလူအာမန်ငယ်တို့တို့ဝလာအဲ့ဒါမျိုးချစ်စိတ်မူဆလင်နဲ့ဖွင့်ထုံးမျိုးအားပေးတာမျိုးချစ်စိတ်မြန်မာနိုင်ငံသားတော့မှန်တယ်ဒါပေမဲ့တိုင်းသက်135မြို့တဲမှာဒူတို့မပါဘူးလူမျိုးရေးခွဲခြားတဲ့စကားလုံးမပြောဘူးကျုပ်တို့တွေကလူမျိုးရေးခွဲခြားနေဒူတို့တွေကလူမျိုးရေးခွဲခြားနေရနော်အဲ့ဒီမွတ်စလင်တွေကပဲလူမျိုးရေးခွဲခြားတယ်လူမျိုးရေးခွဲမခြားအဲ့လက်ဝိတ်ဘွဲကိုကြည်လိုက်လက်ဝိတ်ဘွဲကိုကြည်လိုက်ခင်ဗျားတို့မန္တလေးတောင်မြင့်တော်မင်းဆွဲတဲ့မူဆလင်တွေမနေ့ကဥစဉ်တပည့်နဲ့ဖြစ်ကြတယ်ဘယ်လောက်ထိလူဘွားဝါလဲအဲ့မှာဗမာတွေလုံးဝတုံးပိမဆွဲရဘူးတောင်မြင်သားမှာအဲ့ကလားကိုအဖေခေါ်တဲ့ကောင်တွေရှိသေးရတမတော်ထောက်ခံတယ်လို့မထောက်ခံတယ်လို့နဲ့သူကပဲတိုင်မှုကြီးပိုင်တယ်လို့နဲ့ဟိုဝါကြီးပဲပိုင်တိုင်ရင်မှုကြီးပဲပိုင်တယ်ဟိုဝါပိုင်တယ်လို့နဲ့ကလားထိတော့နားတဲ့ကောင်တွေရှိရတချို့ဘယ်လောက်ထိစော်ကားလဲတုံးမင်းဆွဲတယ်ဗမာတုံးမိမ့်ပုံမှာရောက်ပြီးသွားပြီအဲ့ဒါကိုဆွဲချတယ်ဒီနေရာငါတို့ဂိတ်တယ်ငါတို့ပိုင်နေတယ်ငါတို့မင်းတို့ဗမာတွေမလာနဲ့တဲ့ဒီလောက်ထိစော်ကားတာမခံမရနိုင်ဘူးလေမခံမနိုင်တော့သွားချခိုင်းတယ်ဘာဖြစ်လဲကောင်းကောင်းဆုံးမှာပြီနော်ချဘာဖြစ်လူကလာမွားနဲ့အစင်ပြောင်စစ်စစ်လုံးလုံးချစ်ချစ်ခင်ခင်ညီမြန်မာနိုင်ငံသားစေနေရမယ့်အရာတွေနော်ဒါလည်းမျိုးချစ်စိတ်တယ်ကိုယ်စင်ပြောတာမပြောလို့ရှင်အဲ့ဒီခင်ဗျားတို့တကွင်းနိုင်ဘက်တို့အဲ့တောင်တို့ကာဂျီကွင်းခုကာဂျီကွင်းအတင်းနာတို့တကွင်းနိုင်မလောက်မရှိတော့နော်မနေ့မွတ်စလင်နေကြတုံးမိန်နမတောင်မြင့်အောင်နေအုပ်စုလိုက်အုပ်စုလိုက်လူဝဝနေတာအခုဒီတရက်နေ့ရက်တော့ဦးစင်ပြောထားတော့ဒီကောင်နေပျောက်ချင်းပျောက်နေမှာနော်သူ့ဘက်ကိုချမ်းသူ့ဘက်ကိုပဲဒါမို့တယ်သူတို့ပဲဒီဂိတ်ပိုင်သူ့ဘက်ဂိတ်မှုကြီးပဲရှိရလို့တလောက်ထိလူဝဝခံရတာသူအုပ်စုများရင်ဒါပြောပြချင်းပြောပြချင်းမျိုးချစ်စိတ်ရှိဖို့ရာတက်ကိုပြောပြတာပေါ့ကတော့ဘလို့မျိုးချစ်စိတ်ကြီးတယ်ဆိုတော့ပြောပြတာ PDF အများစုအကုန်လုံးကကိုတိုင်ရင်သားကိုလူမျိုးတွေအဲ့ဒီနိုင်ငံခြားမှာနေတဲ့ကောင်တွေနိုင်ငံခြားမှာမင်းတို့မြှောက်ပေးနေတဲ့ကောင်တွေချို့ကဘာသာကြားတွေများတယ်
ราจาเรียนเนี่ยไอ้กองเนี่ยโจโจမျိုးဖြတ်တဲ့ကောင်းတွေဝင်ပြီးထားတယ်မျိုးဖြတ်ချီချီမျိုးဖြတ်ဒီမျိုးမချစ်တဲ့မျိုးညစ်ဒီဘောဒေါ်လာကျွေးပြီးပါမင်းတို့ဒလိုဒလိုလှုပ်ဒလိုဒလိုလှုပ်နော်ဒလိုဖြစ်နေတယ်ဘောပေါင်းတာဦးစင်းပြောပြခြင်းဖြစ်တယ်ဘယ်အစိုးရလက်ထက်ဖြစ်ဖြစ် ดำเมรอเสวะดำเมรออานาไถนาไถเนี่ยแลแท้ไปไปไต่แต่อสูยะแลแท้ลาแกกูหลูမျိုးก็หลูว่าว่ามังกูต้ายมีกูหลูမျိုးกูบาตารณาหรอหลูว่าว่ามะคันนายอูเนาะอะแล้วปิยะนี่ตะบ้อบะโหชิ้นปะล่ะบ้าปอกกูรอบ้อมะกูรอบ้อมะกูรอหลูเทเนอะตั่วจองเปาะปะจิဖြစ်တယ်เนาะเปาะปะจิဖြစ်တယ် ตัวอย่างนี้ผิดเลยอ่ะปีดีเอดิมนุษย์บัวยัตนาเสียกองน่ะเนาะมนุษย์นี่ก็ว่าโดดเลิฟเอาแม้กันฮู้ล่ะเนาะสิบิวาเว้เปียวๆหนีบิวาเปียวๆบะโลเว้ชิ่ๆมนุษย์ชินลงไม่เอาจาตนามานัวชานามาเว้ตําเมรอจาเนี่ยดูแต่ตําเมรอนัวเนี่ยดูแต่ปีดีเอดิตาตบอดาปอกเนาะ သမင်းဆက်လဲကြားတယ်လားတမလို့နဲ့တူတယ်ကြားတယ်လားမဲလားမဲတမင်းနဲ့တူတယ်ပီဒီအမ်များနော်ဟိုးကနိုင်ငံခြားမဟုတ်ဆိုးတွေတမင်းတွေကိုတိုက်ချစ်တတ်မယ်မွေးချင်မွေးမယ်တမင်းတွေမဟုတ်ဆိုးလှဲ့သားတွေများခံမယ်နော်သဘောပေါက်ပါမင်းတို့ပေါက်ကိုတော့ကညေးစားပဲမဖြစ်စေချင်တဲ့တော့စေတနာမေတ္တာတွေအပြည့်အဝနဲ့ပြောနေတာ ကိုကိုကိုဟုတ်လာပြီမထင်နဲ့တချို့ပီဒီအရတဘောပေါက်တယ်ဒီမစ္စည်းမာတို့ခိတိတို့အာရဖီတို့ဘီဘီဆိုတော့ဘယ်တော့ကမှတိုင်းပြီကိုအကောင်ကျိုးမပေးခဲ့ဘူးဘယ်တော့ခါမှလည်းဦးစင်းတို့မြန်မာနိုင်ငံအကောင်ကျိုးတို့တို့မှတို့တွေကဒေါ်လာမျက်နှာတစ်ခုပဲကြည်တာတို့တွေကဘာနဲ့တို့တဘိုးတဲတမှာနွားတွေနဲ့တူတယ်ခိတိတို့မစ္စည်းမာတို့အာရဖီတို့ဘီဘီစီကောင်အားလုံးတဘိုးတဲမှာနွားတွေနဲ့တူတယ် เนาะหลุผิดเนี่ยตัวบ่าวอยู่ล่ะเมนูอเมรันเบเนียเพเมนูนายนี่ไอ้ชูปีเดียที่จะတော့โหตะโลอ่ะปีเดียที่เยยืนพ้นน่ะนี่ตะแกกะเลดิไปยืนพ้นน่ะลูดาไงล่ะเนาะดิป้อมอยู่นะบ้าวตัวยืนพ้นน่ะดิมั่นเนี่ยโหว่ากะเลเบกะ ပီဒီအက်တယောက်ရင်ဖွင့်တာမှန်းနဲ့ကရင်ပြည်နယ်ကြီးဟိုဟာမှန်းနဲ့ကျမတို့လိုက်ဟိုမြတ်တို့ကျုပ်တို့ကိုအကြောင်းပြပြီးတို့လောက်စားအကုန်လုံးပေါ့နော်တချို့ကလည်းခင်ဗျားတို့လိုင်းမမြေပြင်မှာလာကြည့်လဲလိုင်းမမှာမတိရမဲနဲ့မတိနဲ့ခင်ဗျားတို့တင်လိုင်းလဲကျုပ်တို့မှာဒုက္ခရောက်နေရကျုပ်တို့ရဲဘော်တွေပေးနေရကျုပ်တို့ရဲဘော်တွေတေးပေးနေရတာခင်ဗျားတို့ကလည်းလိုင်းမမှာခင်ဗျားတို့ပဲဟုတ်
မှန်တယ်သူအမှန်တရားကိုပြောရတာမစိုးဘူးဒီကလေးတက်တီမစိုးဘူးဒီချက်တယောက်ပြောပါတက်တီနော်ဒီခက်တဲ့တို့မင်းစီမှာ RBB 0ဟိုဟာဟုတ်လားချိုအန်ယူဂျီဟိုဟာအကုန်လုံးလူတို့တွေကမင်းတို့ဒေါ်လာကြီးမအောင်မြင်မှန်းတည်းမဖြစ်နိုင်မှန်းလည်းတည်တယ်ကွာမင်းတို့မဖြစ်နိုင်ဘူးဖြစ်နိုင်တယ်ဆိုတာမင်းတို့ရဲ့ဗာစေဦးစည်းချုပ်လားဗာလဲကွာ PDF တည်ရဟုတ်လားดูแลฉี่ล่ะหว่าฉี่แหละหุล่ะดูชิวล่ะบาแล้วไม่ติวกว่าไม่ပြောได้တော့มึงรู้เสียหุล่ะวนยินดုံเนี่ยหุล่ะตะหน่ไม่ရှိวะฉွင်เนี่ยไล่ฮะคิดกาล่ะวะฉွင်เนี่ยวนยินดุอู้อ่องเสียဆိုတဲ့ตะกะบัวนามเป๋ရှိจ้าอู้อ่องเสียมึงတို့อ่ะวนอู้อ่องเสียวนยินดုံเนี่ยวนยินดုံเนี่ยไทยနိုင်ငံတိတ်เนี่ยวนยินดုံเนี่ยไทยနိုင်ငံอะล่ะสะกะลงสะกะลงนี่อ่ะก้าวอ่ะวนยินดုံเนี่ยไทยနိုင်ငံวนยินดုံเนี่ยไล่ย้ายลูกผิดป่ะมะล่ะနိုင်ป่ะมะล่ะอะล่ะก็ตินซ่าทาล่ะแกနော်ဝချွေနဲ့လေဒီတရခိတ်တဲ့လက်နဲ့ကိုမလက်နဲ့မချွေဝချွေနဲ့ခြားတယ်အေးမင်းတို့ရဲ့ဟိုကဗားတဲ့ဗားစားစားလာဗိုက်စားတဲ့ကောင်လာမစားတဲ့ကောင်လာတော့ဗားတဲ့မင်းတို့ PDF တွေဟုတ်လားရန်ကုန်မြို့ကြီးကိုတိတ်ပြလိုက်ပါလေရန်ကုန်မြို့ကြီးကိုတိတ်လိုက်တဲ့အခါကျတော့တဲ့ကောင်းကင်ဘုံကနေလေနဲ့လက်နဲ့တွေမိုးရွာတယ်လို့ခြားပေးမယ်ဟာရန်ကုန်မြို့တိတ်မှာမင်းတို့လေဗားလက်နဲ့တွေခြားပေးမဟုတ်လားနေပြည်တော်ကြီးလည်းလာတိန်တော်မယ်နေပြည်တော်နဲ့ကပ်ဖို့တော့မလွယ်တဲ့နေရာကတ်တော့သေးချင်းစိုးနဲ့သေးတယ်ကလာနာတိုက်တယ်တဲ့ဒါပြောပြနေချင်းဖြစ်တယ်စေနာနဲ့မင်းတို့ဦးလေးလိုက်မော်ပါလေမင်းတို့ PDF တွေပြောပါမို့ဘူးဒါတွေကလိုက်မော်ပါသကလုံးနေအကြီးကြီးတွေပြောတော့ဟုတ်မှတ်ပြီဟိုပါတချို့ကနီးပိနီးပိလို့ပြောတချို့ကရမ်းခံနေတာတကယ်နီးပိနီးပိကြီးတို့ကအရမ်းစဉ်းစားကြမှာရှိမစဉ်းစားဘူးလူတို့တွေကဟုတ်ပါခေ
ဟာတိုင်းတော့မှာဟာမန္တလေးမြို့ကြီးကိုဘယ်အဖွဲ့တွေကဆင်အားနေပြည်တော်ကြီးတိုင်းတော့မှာရန်ကုန်မြို့ကြီးဘာဖြစ်သွားပြီဟာဘာရွှေစက်ကြကားကြီးနဲ့ဟာမားတဲ့ဟုတ်လားမင်းရသာလားဘာကားကြီးတွေနဲ့ဟုတ်လားဟာဂျေဂျေဘာကားကြီးတွေနဲ့ဟုတ်လားအဲ့ဒီကားကြီးနဲ့ရန်ကုန်မြို့ကြီးကို PDF တွေအလုံးရင်တက်လာပြီတကယ်တမ်းကအဲ့လိုမဟုတ်ကားကိုတားလိုက်တယ်ဒီနေရာမှာပတိစစ်တပ်တဲ့ဝေးတဲ့နေရာတွေမှာကားကိုတားလိုက်တယ်ကားကိုတားတဲ့ဒီမှာဒါရိုက်ချေဗီဒီယိုဖိုင်မှာညာရဲ့ရောအထမလည်းလူလေတွေကဘာတွေကဟာမင်းတို့ငါပြောရလို့လို့ပေါ့ဒါဒါရိုက်တာငါပေါ့လို့လို့ပေါ့နော်ဒါရိုက်တာငါပေါ့လို့တနက်ကိုင်းဒီမှာဟာတို့ကဒါရိုက်တာကိုဒါရိုက်တာဆိုဒါရိုက်တာအိုင်နေဘယ်လိုဘယ်လိုလုပ်အောင်လို့သူတည်ရလေငါလိုင်းမရနေကောက်ပတ်တဲ့ကောက်ပတ်တဲ့အာခိကျဲစေကျွန်တော်တို့ရန်ကုန်မြို့ရောက်တော့မှာဘာညာဆိုပြီးနေရာကောင်းကောင်းမှာဟောပြလိုင်းမကောက်လူခံတယ်ဟာတို့ရဲဘော်တွေပြာပြည်သူရဲဘော်တွေဒါတော့မှသကလုံးနဲ့ဟာရန်ကုန်မြို့ကြီးကိုရောက်ပြီးတဲ့ရန်ကုန်မြို့ကြီးမှာတိုင်းတော့မှာရန်ကုန်မြို့ကြီးဟာအဲ့လိုသကလုံးနဲ့အတိတ်ချင်းရုံနဲ့တူ ਆ ရှိသေးတာကဲရုံနဲ့တူ ਆ ရှိသေးတာကဲဘယ်နဲ့လုပ်ပါမလဲကဲဒီမိတ်တွေဘယ်နဲ့လုပ်မလဲဒါမျိုးဂျုံနဲ့တူပါရှိသေးတာအဲ့လိုသကလုံးတွေမဖြစ်နိုင်တဲ့သကလုံးတွေပိတ်အဲ့တော့ညီပိတ်ညီပိတ်လို့ခေါ်အရခံမြင်တာသူတွေရတကယ်တမ်းကျတော့အဲ့ညီပိတ်ညီပိတ်လို့ခေါ်တဲ့တူတူကျေးဇူးတင်ရမှာနော်ကျေးဇူးတင်ရမှာကျေးဇူးတင်နေရဘာဖြစ်လို့လဲခံမြင်ကျင်နဲ့ငါတို့တွေကဘယ်နေရာပိတ်တာလဲငါတို့တွေကဘယ်နေရာပိတ်တာလဲစဉ်းစားမလဲဟာအဲ့စဉ်းစားတဲ့အခါမှာဟိုတခေါ်မင်းကိုနိုင်လို့ပြောတဲ့သကလုံးတွေပြန်စဉ်းစားတုံးတက်မင်းကိုနိုင်တော့ဒါတခါလေပေါ်ပေါ်လာတာလေကာလနာနဂါကြီးဟုတ်လားကာလနာနဂါကြီးချင်းနေကောင်းတော့ပေါ်ပေါ်လာနုံနုံလာမင်းကိုနိုင်လေတခေါ်လေရေဘော်တို့ဟုတ်လားတို့ရေဘော်တို့ဘယ်တော့ဘယ်တော့ဒါဖြစ်ဖြစ်တဲ့ဟိုဟာဥကောင်းကနေမျိုးစင်ချီရဲဘိုးပြုတ်ဘိုးပြုတ်ဘိုးပြုတ်လောက်စားမရဘူးဘာမှဘယ်သူမှလူရမတွဲဘူးလေအာချက်ကဘယ်နေရာမှာအချိန်နေပြည့်နေပြီဘယ်နေရာမှာတက်ဆွဆွပဲတက်ဘယ်နေရာမှာအချိန်နေပြည့်လို့ဘယ်နာဘာမှအချိန်မဖြစ်စကလုံးနေလူပင်းကြိုက်စကလုံးနေကိုပြောအဲ့နေမျိုးစင်ကလူလဲဗျလူလဲလူလဲတော်တယ်မှာမနေဘူးတော်တယ်မှာမနေရဲဘူးတော်တယ်မှာမနေရဲဘူးနော်တော်တယ်မှာမနေရဲဘူးနေရဲကောင်လူလဲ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 နေမျိုးစင်နော်ထိုင်မှာထိုင်နိုင်မှာအေးဆေးဆေးတို့နှက်နေရအနတူငွေရှာမပေးတဲ့တော့သူဘယ်သူမှလူရတိတ်မတို့သူလည်းတိတ်ပြီးမှမယုံဘူးလေဗျာ။ तू आ ဘောအာရမ်းနေလားပြောနေတာဟုတ်။နော်။တော့တယ်မှနေလဲသူအတက်ခံရမှာလေ။တကယ်တမ်းနေမျိုးစင်တာမင်းတို့တကယ်ချစ်တယ် PDF တွေကိုတကယ်ချစ်တယ် PDF တွေကိုတကယ်သာပြည်သူမင်းတို့ပြောတဲ့ပြည်သူရဲဘော်ပေါ့ကွာဘာပဲဖြစ်ဖြစ်အခုနေအကုန်လုံးနာမင်းတို့ပြည်တယ် PDF တွေနဲ့အတူကွာသူ့မှာစစ်ပြူပါလဲရှိတယ်ကွာ။ဒီတရားစီရနေမှာတင်ပေးလိုက်တဲ့ပညာတွေသူ့မှာများများစွာရှိတယ်ကွာစစ်ကိုဘယ်လိုလိုက်ရမလဲစစ်ကိုဘယ်လိုနေရမလဲတူတူတရားစီချုပ်9နှစ်လောက်တက်ရတယ်တရားဟိုပါရှိတယ်9နှစ်လောက်6နှစ်လောက်တက်ရတဲ့နေရာတွေရှိတယ်နော်အဲ့လိုနေရာတွေမှာသူတက်လာတာလေကွာအဲ့ပညာတွေနဲ့မင်းတို့ PDF တွေကိုကွာဘယ်လိုဘယ်လိုစစ်ပြီးပါလိမ့်နေပြီးပါလိမ့်လေးချက်တကယ်တာမင်းတို့နဲ့အတူတူပဲတော်လိုက်စိတ်ဓာတ်ရှိတယ်ဆိုလို့ရှိရင်အတူနေမှာပေါ့အတူနေပြီးမင်းတို့ပညာတွေဘယ်ပေးမလဲစောက်ယူမှာမဟုတ်တာမင်းတို့စင်ဘယ်ပေးမလဲယူမှာမဟုတ်တာသူလည်းထိုင်နေငယ်စေးနေမှာပေါ့ကွာဟုတ်လားအညီတို့အနမတို့တေချာစဉ်းစားပါပေါ့ကိုတော်ပြောတဲ့စကားကိုနော်ပေါ့ကိုတော်ကငါတို့ဖုံဖုံပေါ့ကိုတော်ကနော်ခုံးကကတ်နေလို့ဦးစင်ကအသက်ကြီးတဲ့တရားနော် PDF တွေနော်တခါလေးတချို့ပေါ့ကိုတော်နဲ့အပြင်မှာတွေ့တဲ့တွေ့တော်တော်များများရှင်ပြားကအဲ့ဒီထဲမှာတော့ကျတော့အပြင်ဟိုပါတော့ light ထဲမှာကျရရရုပ်ကအဲ့တက်ကြီးတဲ့ဘုန်းကြီးတို့ထင်ရတယ်အပြင်မှာကျရရန်တူတာပဲတဲ့နော်ဟုတ်ကဲ့ဒီပိတ်တရားတော်မှာ30ရှင်နေဝင်းနေမှာဗာညာဦးစင်းကတင်လိုက်တာပေါ့နော်တပည့်တယောက်ကနေမှာအင်ဂျီလေးရအတွက်ဆန်လူဘူးအတွက်ကိုဦးစင်းကနေမှာတို့လေးဟိုဟာဒါလုံးလိုက်ဆန်လူဒီလိုက်တာပေါ့ဦးစင်းကတက်60လောက်ထင်ရတယ်တဲ့အပြင်မှာမမြင်ဘူးလို့အဲ့စကားပြောတာနော်အပြင်မှာမြင်ဘူးလို့ရှင်ဟုတ်လားအဲ့တော့ပြကြည့်လိုက်ပါလို့ဆိုတော့ဦးစင်းစာလေးရေးထားတာရှိရယ်နော် Facebook ပေါ်မှာနော်တော့ဒီပိတ်တွေနော်နှုတ်ပါပါဦးကျေးဇူးတရားမှာမင်းတို့ကိုယနေ့ကြီးတို့ထောက်ဖို့တွေကမင်းတို့ကိုအကြောင်းပြုပြီးမှရိုက်စားနေတဲ့လှုပ်ရှားနေတဲ့အရာတွေကိုပေါ့ကိုတော်ကနေဟုတ်လားပေါ့ကိုတော်ကနေတစ်ခုချင်းတစ်ခုချင်းမင်းတို့ကိုပိတ်နေတဲ့အရာတွေပွင့်အောင်ပွင့်အောင်အတိညာဉ်နေရှိအောင်ပြောပြနေခြင်းဖြစ်တယ်နော်ကဲအညီတို့ PDF ညီငယ်တွေညီမငယ်တွေအတ္တိတရားရှိတဲ့ PDF တွေရောအတ္တိတရားမရှိတဲ့ PDF တွေရောအမြင်မှန်ရပါသေးလို့ပဲစူတောင်းနေလောလောဆယ်တော့လက်ခတ်တော်ကြီးကတော့ကြာတနာမှငွားချမ်းနာမယ်ဒီတစ်ခါတော့ကြာရလဲတနာမှမဟုတ်တော့ဘူးเนาะကြာရလဲတနာမှမဟုတ်တော့ဘူးเนาะ
Aro noale chana wen yama mahodo u lobe uzigaro biyoji na seme kaumu seme kaumu ngwa lwe lwe kama dana ima u menu ku tauka menu ku miau beni de po yi che de sai bagu joga asabau miau kwa miau kwa asabau joma daun dale menu ku hobio ni de uga menu nya sure ka uda malu sure ku yuwa lari uda de ka uga Jom mabau dek buwali, abah ayahnya doma sudah kurumuri, no? Walau lihat ayahnya hawa si omela bahbele nyabele madiwau, luzen memideka, no? Hawa luda hawa dego leli dek hawa dego, mana jauh jauh ni de, nuyula nuyula, tu tuye terkamai ya, tu ba, nuga nasu makan pen, aga hadam kacin esu bimali, pun esu bimasi lali toyanya. No, ai kuro puero cuma diu, ni yudo lain lama diu, no, di kuro bo, no, dulu lighti ne, uzin sune lighti ne, menu pilih di bo berdua sila nabur le dar le, aru gu lama ya berdua pilih le so, siapa mah jiwa, ai kaja lu sile, no, bau kuro angaru bo sini thalam thaula suragu, tiwa lai me, no, no, ke alo, seichana koi cama jemane pisan ye. Ani ekelo pesen jawa tu, jauh uzeno nyaman nengai ni le, amianso, enja mazhe, PDA lidi, lama jauh ni le, PDA lidi, PDA thili, PDA mali le, amianso, mana yari tisi nai mazhe, mau lu berahubau, cilu berahma balu, jauh cemari biak, kehtawa biak.